မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မတ်လ25ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းငဖဲမြို့နယ်မှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီဘက်ကအယောက်30ခန့်တိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ24ရက်နေ့မနက်8:15မိနစ်မှာအင်အား80ခန့်ပါဝင်တဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာငဖဲမြို့နယ်မထုံးကျေးရွာနဲ့ဂုတ်စီယိုကျေးရွာလမ်းပိုင်းကိုရောက်ရှိလာတဲ့အချိန်မှာPRA မကွေးရဲ့မောလုံစစ်ကြောင်းကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးတော့ထိတွေ့တိုက်ပွဲ15မိနစ်ခန့်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့တပ်သားအယောက်30ခန့်ဟာတေဆုံးခဲ့တာကိုမျက်မြင်တွေ့ရှိခဲ့ရပြီးတော့ဒဏ်ရာရတဲ့သူတွေလည်းများပြားခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကလည်းလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးတော့ပြစ်အားမရှင်သာတဲ့အတွက် PRA မကွေးတပ်ဖွဲ့ကပြန်လည်ပြီးတော့ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့စစ်ကြောင်းဟာစစ်မှုထမ်းမတရားဥပဒေအရတောင်ပေါ်ဒေသမှာရှိတဲ့ကျေးရွာများကိုစစ်သားတဲ့စူဆောင်းဖို့အတွက်ရောက်ရှိလာခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းကစစ်မှုထမ်းဥပဒေအတွက်အတင်းအဓမ္မစစ်သားတဲ့စူဆောင်းနေတဲ့စစ်ကြောင်းပေါ့။ဒူလာရာကလင်းတဲရွာ၊စွန်းတဲရွာ၊နောက်တစ်ခုကမိန်စိမ့်ရွာပေါ့။မထုံးကျေးရွာတွေကိုလည်းသူတို့ဝင်ရောက်ခဲ့တယ်။အဲ့ဒီတဲကတချို့ရွာတွေကတော့ရွာလုံးကျွတ်တင်းရှောင်နေကြတာတွေရှိတယ်။အဲ့ဒီရွာတွေကနေအပြန်မှကျွန်တော်တို့တွေမိုင်းဆွဲတိုက်ခိုက်ခဲ့တာပါ။လက်ရှိအခြေအနေမှာတော့အဲ့ဒီစစ်ကြောင်းကပြန်ပြီးတော့ဆုတ်ခွာသွားတယ်လို့သိရတယ်။စစ်ခွေးစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရပြီးတော့ကားတွေတက်လာတာတွေရှိတယ်။စစ်ခွေးအလောင်းတွေကိုပြန်တဲဘူးလားဒဏ်ရာရတဲ့သူတွေကိုတဲဘူးလားဆိုတာတော့အတိအကျမသိရသေးဘူးကျွန်တော်တို့ဘက်ကတော့ထိခိုက်ဒဏ်ရာရတာမရှိပါဘူးသူတို့ဘက်ကသာမိုင်းဆွဲတိုက်ခိုက်ခံရတဲ့အချိန်မှာတော်တော်များများပွေချင်းပြီးသွားပါတယ်ဒီတိုက်ခိုက်မှုကပြည်သူလူထုကိုနှီးမျိုးစုံနဲ့အကြမ်းဖက်နှိပ်စက်ညှဉ်းပန်းနေတဲ့ရန်သူစစ်ကောင်စီကိုနှီးပေါင်းစုံနဲ့တိုက်ခိုက်သွားမယ်လို့ကျွန်တော်တို့တွေဆုံးဖြတ်ချက်ချထားပါတယ်နောက်နောက်မှလည်းစစ်အာဏာရှင်စနစ်တစ်ခုလုံးရှိနေတဲ့၍ကျွန်တော်တို့တွေဆက်လက်ပြီးတော့တိုက်ပွဲဝင်သွားမယ်တိုက်ပွဲဝင်တဲ့နေရာမှာလဲတယောက်ချင်းတော်၎င်းမဟာမိတ်တွေနဲ့ပူးပေါင်းပြီးတော်၎င်းကျွန်တော်တို့ရဲ့ရည်မှန်းချက်တွေအောင်မြင်ပေါက်ရောက်တဲ့အထိတိုက်ပွဲဝင်သွားပါမယ်လို့ People's Revolution Alliance အဖွဲ့ကတာဝန်ရှိသူတို့ကပြောပြထားပါတယ် PRA မကွေးအဖွဲ့ဟာတခြားစစ်မျက်နှာတွေမှာလဲမဟာမိတ်တွေနဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်လျက်ရှိပြီးတော့တော်လန်ရဲ့ရည်မှန်းချက်တွေအောင်မြင်တဲ့အထိနှီးမျိုးစုံနဲ့ဆက်လက်ပြီးတော့တိုက်ပွဲဝင်သွားမှာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့စကိုင်းတိုင်းရွှေဘုံမြို့ပေါ်ကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ထောက်ပို့ကားနှစ်စီးကိုပြစ်ခတ်တိုက်ခဲ့ရာစစ်ကောင်စီတပ်သား9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ22ရက်နေ့မနက်9:00အချိန်ကရွှေဘုံမြို့ကနေပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား60ခန့်ဟာကားနှစ်စီးနဲ့ထွက်လာပြီးတော့ရွှေဘုံမြို့နယ်အနောက်ချမ်းမြင်းချင်ပြူစောတိရွာကနေတဆင့်တော်လန်ကြားအတိုင်းစိတ်ခွန်ရွာစစ်ကောင်စီရဲ့အထိုင်စခန်းကိုဝင်ရောက်လာတဲ့အချိန်တော်လိုင်းတပ်ဖွဲ့တွေကအသင့်ဆောင်ဆိုင်ပြီးတော့ပြစ်ခတ်တိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ရဲတွေကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပြစ်ခတ်တိုက်ခဲ့ခဲ့တယ်လို့သိရပါဗျ။အဲ့ဒီနောက်ပိုင်းမှာမွန်လွဲ2:00ကျော်အချိန်မှာတော့စိတ်ခွန်ရွာစစ်ကောင်စီအထိုင်စခန်းကနေပြန်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုတော်လိုင်းရဲဘော်တွေကလိုက်လံတိုက်ခဲ့ရာစစ်ကောင်စီတပ်သားတွေအထိနာပြီးမြင်းချင်းပြူစောတိရွာတွေကိုထွက်ပြေးသွားတယ်လို့သိရပါဗျ။အလားတူပဲညနေ3:00ခွဲအချိန်မှာမြင်းချင်းကျေးရွာကိုရောက်ရှိလာတဲ့စစ်ကောင်စီတပ်သားတွေကို Facewind Drone တွေနဲ့ဘုံသီး5လုံးကျဲချတိုက်ခဲ့ရာမျိုးတွေကကားအကြီးနှစ်စီး၊နာရီကားတစ်စီးနဲ့ဒဏ်ရာရရှိတဲ့လူတွေကိုတယ်ဆောင်သွားပြီးတော့ရွှေဘုံမြို့ကိုပြန်ဝင်သွားတယ်လို့သိရပါတယ်။ခုနကောင်နဲ့အထက်ဒဏ်ရာအများပြားရတာတော့တည်ထားတယ်။အသေးအပြောက်စီးရင်ကိုတော့အတိအကျမသိသေးဘူး။စစ်ခွေးတွေဘက်ကလက်နက်ကြီးနဲ့ပစ်လို့နေအိမ်တစ်လုံးပျက်စီးခဲ့ရတယ်။ကျွန်တော်တို့ဘက်ကရဲဘော်တွေကတော့အထီးကိုက်မရှိပါဘူးလို့ Flying Dragon Force တပ်ဖွဲ့ကတာဝန်ရှိသူတူကပြောပြထားပါတယ်။၎င်းတိုက်ခိုက်မှုကို Flying Dragon Force ရွှေဘုံ Crocodile ရွှေဘုံမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ရွှေဘုံခရိုင်တပ်ရင်းလေးမဟာမိတ်အဖွဲ့တွေဖြစ်တဲ့ Wallet Buffalo Soldiers Freedom Force BGS ရှင်းရှင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘိုလင်းရောင်ဒါပယဇာမနီဒေါင်ဒါပယတနနှစ်နဲ့တပ်ပေါင်းစုညီကိုတွေကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာဒါအပြင်တနင်္သာရီတိုင်းပလောမြို့နယ်ပါလာမြို့အနီးလှုပ်ရှားနေတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းနဲ့တော်လိုင်းတပ်ဖွဲ့တွေတိုက်ပွဲတွေဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ21ရက်နေ့ညနေ3:00ဝန်းကျင်အချိန်ကပါလာမြို့ဇာရီအနီးလှုပ်ရှားနေတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံတပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ပလောမြစ်ခရိုင်အမှတ်တဲတရင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တို့ဟာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါဗျ။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုတော်လိုင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်တပ်စစ်ကြောင်းဟာရှေ့ကိုဆက်လက်ပြီးတော့ခြိတက်နိုင်ခြင်းမရှိဘဲလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့ကထိတွေ့တိုက်ပွဲတနာ ਈ ကျော်ကြောင်အပြန်လန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားတွေကည8:00ဝန်းကျင်အထိလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲအတွင်းမှာတော်လိုင်းရဲဘော်တွေထိခိုက်မှုမရှိဘဲအကြမ်းဖက်စစ်ကောင်စီတပ်သားတွေကတော့ထိခိုက်သေးဆုံးမှုရှိမရှိကိုအတိမပြုနိုင်သေးဘူးလို့သိရပါတယ်။ပလောမြို့နယ်အတွင်းမှာရှိတဲ့ပြည်သူတွေအနေနဲ့စစ်ရေးအခြေအနေတွေကိုအမြဲတမ်းနားဆွင့်ပြီးတော့ဘုံခိုကျင်းတွေကိုစနစ်တကျတူးထားကြဖို့အကြံပြုတိုက်တွန်းထားတယ်လို့သိရပါတယ်။အရေးပေါ်အခြေအနေတွေရဲ့ကြုံတွေ့လာပါကမြိတ်ခရိုင်အမှတ်1တရင်နဲ့မဟာမိတ်တော်လိုင်းရဲ့အဖွဲ့တွေရဲ့ထုတ်ပြန်ချက်တွေကိုတိတိကျကျလိုက်နာပေးကြဖို့ကိုလည်းမြိတ်ခရိုင်အမှတ်1တရင်ပလော PDF တပ်ဖွဲ့ကထုတ်ပြန်ထားကြောင်း
တရင်ရရှိပါရခင်ဗျာ။တရင်တွေကိုတင်ဆက်နေရင်းနဲ့ကြားဖြတ်ပြီးတော့အကူအညီတောင်းညင်တာလေးတစ်ခုကတော့ကျွန်တော်ရဲ့ channel အသစ်ကလေးကို like and subscribe လုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။အမြဲတမ်းတင်ဆက်ပေးနေကြ Revolut Burma channel က warning ထိထားပြီးတော့ channel ကနေနေတဲ့အတွက်ကြောင့်အချိန်မရွေးပြတ်သွားနိုင်တဲ့အတွက်အခုပြသထားတဲ့ Revolut Burma news channel ဆိုတဲ့ channel အသစ်ကလေးကို subscribe လုပ်ပေးထားကြဖို့အတွက်တောင်းဆိုလိုက်ပါစီခင်ဗျာ။နာမည်ကတော့မပြောင်းပါဘူး။အနောက်က news channel ဆိုတဲ့စာလုံးလေးပဲပို့သွားတာပါ။ရှာမတွေ့မှာမပူပါနဲ့။အောက်က description မှာ channel အသစ်ကလေးရဲ့ link လေးကိုထည့်ပေးထားပါတယ်ခင်ဗျာ။subscribe လုပ်ပေးထားကြတဲ့လူကြီးမင်းများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းရေစကြိုမြို့ပေါ်မှာရှိတဲ့ထွေထွေအုပ်ချုပ်ရေးမှုရုံးအပါအဝင်အကြမ်းဖက်စစ်ကောင်စီတွေတပ်ဆွဲထားတဲ့နေရာတွေကိုဒပြိုင်နက်ထဲဝင်ရောက်တိုက်ခိုက်ရာစစ်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မက်စလာ23ရက်နေ့မနက် 9:50 မိနစ်အချိန်ကရေစကြိုမြို့ပေါ်မှာရှိတဲ့ရုံးပေါင်းစုံထွေထွေအုပ်ချုပ်ရေးမှုရုံးကတ်ကျော်ဖုံးကြီးကျောင်းငိမ့်စာနေတပ်စခန်းစစ်မှုထမ်းဟောင်းရုံးစစ်သားများတပ်ဆွဲထားတဲ့ဈေးရုံတို့ကိုတော်လိုင်းတပ်ဖွဲ့တွေကဒပြိုင်နက်ထဲဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ခိုက်မှုတွေအတွင်းမှာကတ်ကျော်ဖုံးကြီးကျောင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုအဓိကပြစ်မှတ်ထားပြီးတော့တိုက်ခိုက်ခဲ့ပြီးကတ်ကျော်ဖုံးကြီးကျောင်းဝယ်အတွင်းရှိရာနေရာနှစ်ခုကိုအပိသက်ဖြိုချသိမ်းပိုင်နိုင်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား9ဦးမျက်မြင်သေဆုံးက10ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။တေဆုံးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဈေးကနေပြီးတော့လက်နက်ကောက်ယူဖို့အတွက်စ조사ခဲ့တော့လဲဖုံးကြီးကျောင်းအတွင်းမှာတင်ငန်းတွေကိုခြုံပြီးတော့ဖုံးကြီးအတွင်းယူထားတဲ့စစ်သား3ဦးကံကပြန်လည်ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်3ဦးမစိုးရိမ်ရဒဏ်ရာရရှိခဲ့ပြီးတော့ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။ကတ်ကျော်ကျောင်းထဲမှာကဖုံးကြီးတွေရှိတယ်။ location အရစစ်ကောင်စီတပ်သားတွေတပ်ဆွဲထားတဲ့နေရာကအဆောင်နှစ်ဆောင်ပေါ့။ဓမာယုံဆောင်ကြီးရဲ့ဓမာယုံအရှိတ်ကဖျားနှစ်ဆူရှိတဲ့နေရာကဖုံးကြီးကျောင်းရဲ့အဲ့ဒီနေရာမှာကစက်ကလေးကအဓိကထိုင်တာပေါ့။ကျွန်တော်တို့က drone နေနဲ့လည်းတိုက်တယ်။မြေပြင်က RPG တွေနဲ့လည်းပစ်တဲ့အချိန်မှာစခန်းနှစ်ခုလုံးကပျို့သွားပြီ။လက်နက်ကောက်တဲ့အချိန်မှာတော့ဒီကောင်တွေကကြောင်းတွေကနေပြီးတော့တင်ငန်းဝတ်တွေနဲ့၃ယောက်ကထွက်လာပြီးတော့တင်ငန်းတွေကိုချွတ်ချပြီးဆက်လက်နဲ့ဒရဇက်ပစ်တာအဲ့ဒီအချိန်မှာရဲဘော်တွေဒဏ်ရာရသွားတာဒဏ်ရာရတဲ့ရဲဘော်တွေကိုဆွဲထုတ်ရတာပေါ့နောက်ပြီးတော့ခဲယမ်းမလုံလောက်တာတကြောင်သူတို့ရဲ့မျိုးထဲမှာရှိတဲ့အင်အားကိုရေရှည်မထိန်နိုင်တာလဲပါတာပေါ့လို့မြင်းကြံ Black Tiger MPD တပ်ဖွဲ့ခေါင်းဆောင်ဘိုမိုက်ခဲကသတင်းပေးပို့ပြောဆိုလာပါတယ်၎င်းတိုက်ခိုက်မှုကိုမြင်းကြံ Black Tiger MPD တပ်ဖွဲ့ပုတ်ပါ Gorilla Force PPGF ညောင်ဦးခရိုင်တရဲတက်တက်ခွဲတက်အညာမြေပြင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကြောက်ပတောင်းညောင်ဦးခရိုင်တရဲတက် drone တပ်ဖွဲ့ AMA People Defense Force ဒေါင်းစစ်တီမြောင်ပျောက်ကြားတပ်ဖွဲ့ YSO TPG ပျောက်ကြားတပ်ဖွဲ့မြင်းကြံ District Drone Strike အမှတ်18 drone တပ်ဖွဲ့ရှားထူဝနီးပညာတပ်ဖွဲ့ Team 2နဲ့သွေးတောက်တပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မူရရန်ကားမှုဆွဆွဲချက်နဲ့ဖမ်းဆီးထိန်းသိမ်းထားတဲ့ဒုတအူးကိုတည်စီတဲ့အထိပြစ်ခတ်ခဲ့တဲ့တပ်ဖွဲ့ဝင်2ဦးကို KNDF ကထောင်ဒဏ်အနှစ်20နဲ့တလချမှတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့ February 21ရက်နေ့မှာလွိုင်ကော်မြို့နယ်ပီကင်းကောခူကျေးရွာမှာအသက်28နှစ်အရွယ်ရှိတဲ့အရက်သားတဦးမူရရန်ကားမှုဆွဆွဲချက်နဲ့ဖမ်းဆီးထိန်းသိမ်းထားတဲ့အချိန်မှာ KNDF တပ်ဖွဲ့ဝင်တချို့ကပေးအပ်ထားတဲ့လက်နက်ကိုမလျော်ကန်စွာအသုံးပြုပြီးတော့တည်စီတဲ့အထိပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါကြောင့် KNDF ရဲ့ဗဟိုစုံစမ်းစစ်ဆေးရေးအဖွဲ့ကစုံစမ်းစစ်ဆေးပြီးတော့ပြမှုကျူးလွန်တဲ့သူ KNDF တပ်ဖွဲ့ဝင်2ဦးကိုထောင်ဒဏ်အနှစ်20နဲ့တလချမှတ်စေဖို့အတွက်မက်စလာ24ရက်နေ့မှာအမိန့်ချမှတ်ခဲ့တယ်လို့သိရပါဗျ။ KNDF ဟာနိုင်ငံရေးမူဝါဒ၊ကြေညာစာတမ်းနဲ့အညီလိုက်နာကျင့်သုံးတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်လို့သိရပါဗျ။ KNDF အဖွဲ့ဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းပေါ်ပေါက်လာတဲ့တော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းဖြစ်ပြီးတော့ကယင်နီပြည်နဲ့ရှမ်းတောင်မှာရှိတဲ့စစ်ကောင်စီတပ်တွေကိုတော်လှန်တိုက်ခိုက်နေတာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းမိုင်းကင်မြို့နယ်မှာကြေးရွာတရွာကိုငွေကျပ်62သိန်းနှုန်းရှမ်းပြည်တိုးတက်ရေးပါတီ SSPP ကအခွန်ထပ်မံကောက်ခံနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မက်စလာ23ရက်နေ့ကကြေးရွာဥက္ကဋ္ဌတွေကိုအစည်းအဝေးခေါ်ပြီးတော့မက်စလာ24ရက်နေ့မှာနောက်ဆုံးထားပြီးလာပေးဆောင်ရမယ်လို့လည်းပြောဆိုခဲ့ပါတယ်။မိုင်းကင်ဒေသခံတဦးက SSPP ကတရွာကိုပတ်စံ62သိန်းထပ်ကောက်ပါတယ်။ရွာတိုင်းကိုပဲကောက်တာနောင်ဆန်ဖူးကနေစပြီးကောက်သွားတာလို့ပြောဆိုခဲ့ပါတယ်။သူတို့ထပ်မံပြီးတော့ကောက်ခံခဲ့တဲ့ကြေးရွာအုပ်စုတွေဟာနောင်ဆန်ဖူး KON ဝိတ်ဖာခေါင်စုံလောစတဲ့ကြေးရွာအုပ်စုတွေဖြစ်တယ်လို့သိရပါတယ်သူတို့တောင်းတဲ့ငွေတွေမပေးနိုင်ရင်ပိုင်ဆိုင်မှုတွေတိမ့်မယ်လို့လည်းချိမ့်ချောက်ထားတယ်လို့ဆိုပါတယ်အဲ့ဒီပတ်စံတွေကပြောရမယ်ဆိုရင်တော့မပေးနိုင်ပါဘူးသူတို့ကမပေးရင်လည်းပိုင်ဆိုင်မှုတွေတိမ့်မယ်ပြောပြီးတော့ချိမ့်ချောက်တယ်အရန်ကိုဒုက္ခရောက်နေရပါတယ်လို့ပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းငွေမပေးနိုင်လို့ပြည်သူတွေရဲ့ပိုင်ဆိုင်မှုတွေကိုယူဆောင်သွားပြီးတော့ဘယ်အဖွဲ့နဲ့ပဲတိုင်တိုင်မကြောက်ဘူးလို့လည်းပြောဆိုခဲ့တယ်လို့သိရပါတယ်ပြခဲ့တဲ့ရပ်ပိုင်းကအဲ့ဒီအိမ်တွေကပတ်စံမပေးနိုင်လို့သူတို့ရဲ့ကားတွေပျက်စီးတွေကိုယူသွားတာသူတို့ကပဲပြန်ပြောသေးတယ်မင်းတို့ဘယ်အဖွဲ့စီပဲတိုင်တိုင်ဂယုမဆိုင်ဘူးမကြောက်ဘူးလို့ပြောဆိုခဲ့တယ်လို့သိရပါတယ်
SSPP တောင်းထားတဲ့စံအိတ်68ကိုလည်းမက်လ23ရက်နေ့ကတွားရောက်ပေးပို့လိုက်ပြီလို့သိရပါတယ်။ပြီးခဲ့တဲ့မက်လ16ရက်နေ့မှာလည်း SSPP ကအဲ့ဒီကြေးရွာအုပ်စုတွေကိုအစည်းအဝေးခေါ်ပြီးတော့၎င်းတို့ရဲ့စားနပ်ရိက္ခာအတွက်ဆိုပြီးငွေ300တောင်းတဲ့အပြင်သတင်းပေးရင်တက်ပြမယ်လို့လည်းချိန်ချောက်ထားတယ်လို့ဒေသခံတွေကသတင်းပေးပို့ပြောဆိုလာကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလဘီတင်ဆက်ပေးရမယ်တရင်ကတော့ ARD တိုင်းအင်ကဘူမြို့နယ်နွားချံအုပ်စုကွင်းကောက်ကျေးရွာမှာစစ်မှုထမ်းဖို့အတွက်မဲပေါက်တဲ့လူငယ်တအူထွက်ပြေးသွားတဲ့အတွက်အဲ့ဒီလူငယ်အစားလူစားထိုးဖို့ဆိုပြီးအုပ်ချုပ်ရေးမှူးက390တောင်းနေတယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်မဲပေါက်တဲ့လူငယ်လေးကိုစားအဲ့ဒီမဲကိုသူ့အဖွားကနှိုက်ပေးရတာသူ့မဲနှိုက်လိုက်လို့သူ့မြီးလေးလည်းပေါက်သွားရောသူ့အဖွားဆိုရင်လေသတိလစ်ပြီးလဲကျသွားတာအဲ့ဒီကလေးက20ရက်နေညကထွက်ပြေးသွားတယ်အဲ့ဒီအိမ်မှာကြံခဲ့တဲ့အဖွားကိုလူစားထိုးဖို့ဆိုပြီးတော့390အတင်းတောင်းနေတယ်လို့ဒေသခံတို့ကပြောပြလာပါဗျ။စစ်မှုထမ်းဖို့အတွက်မဲနိုင်ချင်းကိုမက်လ20ရက်နေ့ကစတင်လှုပ်ဆောင်နေပြီးတော့မဲပေါက်သွားတဲ့သူတွေဟာလည်းထွက်ပြေးနေတယ်လို့ဒေသခံတွေကပြောပါဗျ။သူတို့ကလာတိုင်းမဲနိုင်ရမယ်လို့ပြောတယ်။အခုမဲပေါက်တဲ့သူတွေကတော့တော်တော်များများထွက်ပြေးကုန်ပြီ။ဒီနေ့လည်းမဲထပ်နိုင်တယ်။ပေါက်တဲ့သူတွေကလည်းထပ်ပြီးတော့ထွက်ပြေးတာပဲလို့အမည်မဖော်လိုတဲ့ဒေသခံတို့ကပြောပြလာပါဗျ။ဒါအပြင်စစ်မှုထမ်းဖို့အတွက်မဲပေါက်တဲ့သူတွေကိုရက်ွက်ကထောက်ပံ့ကြေးပေးဆောင်ရမယ်ဆိုပြီးတော့မက်လ18ရက်နေ့မှာအစည်းအဝေးခေါ်ပြီးပြောဆိုခဲ့တယ်လို့ဒေသခံတွေကပြောပါဗျ။စစ်မှုထမ်းဖို့အတွက်မဲပေါက်တဲ့သူတွေကိုလည်းထွက်မပြေးဖို့အတွက်စာချုပ်မှာလက်မှတ်ရေးထိုးကမ်းခြင်းနဲ့ထွက်ပြေးပါကကြံရှိတဲ့မိသားစုဝင်တွေကိုဥပဒေအတိုင်းအရေးယူမယ်လို့ချိန်ချောက်ချင်းတွေလည်းရှိနေကြောင်းသတင်းရရှိပါရယ်ခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံတဝန်းလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ။